မင်္ဂလာပါချမ်းပြည်နယ်အစီအပိုင်းဒေတာတာရှိလေးမြို့ဆန်ဆိုင်ခကွေရက်ွယ်ဝမ်မယွာအတွင်းမှာစိုက်ထူထားရှိတဲ့တာဝါတိုင်းမှာမိလောင်မှု2019ခုနှစ်ဧပြီလ12ရက်နေ့နေ့လယ်တနင်္ဂနွေကျော်ကဖြစ်ပွားခဲ့ပြီးတာဝါတိုင်းမှာထားရှိတဲ့စစ်ပစ္စည်းတွေနဲ့မီးစက်ကြီးလည်းမိလောင်ကျွမ်းတဲ့ထဲပါသွားခဲ့ပါတယ်မိလောင်မှုဖြစ်ပွားရာနေရာကိုတာရှိလေးခရိုင်မီတက်ဦးစီးဌာနမှဦးကျော်ကိုကိုမြို့နယ်မီတက်ဦးစီးဌာနမှဦးအောင်စောလင်းနဲ့မီတက်တပ်ဖွဲ့ဝင်များမြို့နယ်အရင်မီတက်တပ်ဖွဲ့မှဒုတက်ရင်မှုဦးရဲနဲ့နာလင်းနဲ့တပ်ဖွဲ့ဝင်များကတွားရောက်နှိမ့်တက်ခဲ့ပြီးတရှိလေးမျိုးမရစကန်မှစကန်မှုဒူရဲမှုမျိုးခိုင်နဲ့တပ်ဖွဲ့ဝင်များဆန်ဆိုင်ခခွေရက်ွယ်အုပ်ချုပ်ရေးမှုဦးဆိုင်ကြောင်းနဲ့အဖွဲ့ဝင်များကလည်းတွားရောက်ပြီးတော့စစ်ဆေးခဲ့ကြပါတယ်။မိလောင်မှုဖြစ်ပေါ်တာနဲ့ပတ်သက်ပြီးတော့မိလောင်ရရှင်အကြောင်းရင်းကိုတပ်ဆိုင်ရာကစစ်ဆေးနေလျက်ရှိပြီးတော့မိလောင်မှုကြောင့်တာဝါတိုင်းအောက်ရှေ့မှာထားရှိတဲ့ဆက်တွေနဲ့မြစ်ဆက်လည်းမိလောင်ကျွမ်းသွားခဲ့ပါတယ်။တရှိလေးမြို့တွင်းမှာဆက်တွေ့ရေးတာဝါတိုင်းစိုက်ထူထားရှိသူများအနေနဲ့မိမိတို့စိုက်ထူထားရှိတဲ့တာဝါတိုင်းများအခုလိုဖြစ်စဉ်မျိုးနဲ့အခြားကိစ္စရပ်များမဖြစ်ပေါ်စေရန်အတွက်တာဝန်ခံများအနေနဲ့လည်းမကြာခဏလာရောက်ကြည့်ရှုမှုမျိုးတွေပြုလုပ်တင်တယ်လို့မိလောင်မှုဖြစ်ပွားရနေရာကိုလာရောက်ကြည့်ရှုသူများကပြောနေကြပါတယ်။အခုမိလောင်မှုဖြစ်ပွားတဲ့တယ်လီနောတာဝါတိုင်းမှာ2019ခုနှစ်ဇန်နဝါရီလအတွင်းကလည်းဗီဒီအိုခိုးခံရပြီးတော့စီပိုက်လိုင်းဖြုတ်ခံရတာတွေလည်းဖြစ်ပွားခဲ့ဘူးတယ်လို့သိရပါတယ်။ကျွန်တော်သတင်းတင်ဆက်သူကိုဆောင်ပါ။